မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်အိဇက်အခြေခံသမားများအတွက်အိဇက်ဖိုင်ကိုပတ်စောကခတ်လို့ရတဲ့နည်းလမ်း3ခုကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်။တခါလေမှာကိုကလုပ်ငန်းခွင်ကိုဝယ်နေလုပ်ငန်းခွင်ရောက်တဲ့အချိန်မှာကျွန်တော်တို့ကိုလုပ်ထားတဲ့စာရင်းဖိုင်တွေကိုအခြားသူတွေကိုပေးပြီးတော့မှမသုံးစေချင်တဲ့အခါမျိုးမှာကိုလုပ်ထားတဲ့အိဇက်ဖိုင်တစ်ခုလုံးကိုလော့ကတ်ထားလို့ရပါတယ်။အဲ့တော့ဒီသင်ခန်းစာမှာတော့ကျွန်တော်ကလော့ကတ်ထားတဲ့နီလန်3ခုကိုသင်ပြပေးသွားမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ဒီမှာ Excel software လေးဖွင့်လိုက်မယ်။ Excel software ဖွင့်ပြီးသွားပြီဆိုရင်တော့ကိုလုပ်ထားတဲ့စာရင်းဖိုင်လေးကိုဖွင့်ပေးပါတော့။အဲ့တော့ဒီမှာတော့ကျွန်တော်ကနမူနာအနေနဲ့ကျွန်တော်ပြုလုပ်ထားတဲ့စာရင်းဖိုင်လေးတစ်ချက်ဖွင့်လိုက်ပါတယ်။အဲ့တော့ DF ဖိုင်လေးကကိုယ့်ရဲ့လုပ်ငန်းခွင်မှာအသုံးပြုထားတဲ့စာရင်းဖိုင်လေးကိုလုပ်ထားတဲ့စာရင်းဖိုင်လေးအဲ့တော့ဒီရဲ့စာရင်းဖိုင်ကိုကျွန်တော်တို့ကအခြားသူတွေကိုလုံးဝပေးပြီးတော့မှမသုံးစေချင်တဲ့အခါမျိုးမှာဒီရဲ့ Excel file တစ်ခုလုံးကိုကျွန်တော်တို့ဖွင့်လို့မရအောင် password တွေပေးပြီးတော့မှ lock ခဲ့လို့ရပါတယ်။အဲ့တော့ lock ဖို့ရာအတွက်ဒီမှာကျွန်တော်စာအုပ်လေးဖွင့်လိုက်မယ်။သူက password နဲ့ protect sheet လုပ်တယ်လို့ခေါ်တယ်။နောက် password တွေခတ်လို့ရတယ်။ဒီရဲ့ Excel sheet တွေကိုကျွန်တော်တို့ lock ထားလို့ရတယ်။အဲ့တော့ password ခတ်တဲ့အခါမှာဟိုမှာသူက password ကိုတစ်ခါခတ်လို့ရတယ်။အဲတစ်ထပ်ခတ်လို့ရတယ်။နှစ်ထပ်ခတ်လို့ရတယ်။ကိုကြိုက်တယ်လို့မျိုးခတ်ပေါ့နော်ကိုက password တစ်ထပ်ထဲမခတ်ချင်ဘူးအဲနှစ်ထပ်ခတ်ချင်တယ်ဆိုရင်နှစ်ထပ်ခတ်လို့ရပါတယ်အဲ့တော့ကျွန်တော်တို့က excel file ကို password ခတ်ချင်တယ်ဆိုရင်လည်းဘယ်ကနေသွားပြီး password ခတ်ပေးရမှာလဲဆိုရင် file နဲ့ကနေပြီးတော့မှစိတ်ရစွာလေးနဲ့သိမ်းပေးရမယ်တဲ့ browse ဆိုတဲ့ထဲကနေပြီးတော့မှ tool ထဲကိုဝင်ပြီးတော့မှ general option ဆိုတဲ့ထဲကိုသွားပေးရမယ် general option ဆိုတဲ့ထဲမှာကျွန်တော်တို့ password to open နဲ့ password to modify ဆိုတာလေးကျွန်တော်တို့နှစ်ခုရှိတယ်။အဲ့တော့ password တစ်ခါခက်ချင်တဲ့အခါမှာ password to open ဆိုတဲ့နေရာလေးတွေကိုဝင်ပြီးတော့မှကိုပေးချင်တဲ့ password လေးတစ်ခုကိုရိုက်ထည့်ပြီးတော့မှ okay နှိပ်ပေးလိုက်ရုံပဲ။အဲ့တော့ဒါလေးကိုကျွန်တော်လက်တွေ့ပြဖို့ရာအတွက် excel file လေးတစ်ချက်ဖွင့်လိုက်မယ်။အဲ့တော့ဒီရစာရင်း file လေးကလောလောဆယ်ကျွန်တော်တို့ computer ထဲမှာသိမ်းပြီးသားဖြစ်တဲ့အတွက်ဒီ file လေးကိုပဲထပ်ပြီးတော့သိမ်းမယ်။ file နဲ့နေပြီးတော့ save app လေးနဲ့သိမ်းလိုက်မယ်။စရနဲ့သိမ်းပြီးသွားပြီဆိုရင်ကျွန်တော်တို့ browse ဆိုရဲထဲကိုဝင်ပေးရမယ် browse ထဲကိုရောက်ပြီဆိုရင်တော့ဒီနေရာလေးမှာကျွန်တော်တို့တခါတည်းစိတ်ဆိုတာလေးတန်းပြီးတော့နှိပ်လို့မရသေးဘူးကျွန်တော်တို့ကဒီ excel file ကိုဖွင့်လို့မရအောင်အခြားသူတွေဝင်ပြီးတော့ပြင်လို့မရအောင် password နဲ့ခတ်ချင်တာဖြစ်တဲ့အတွက် to ဆိုတဲ့ထဲကိုဝင်ပေးရပါတယ်အဲ့တော့ to ထဲကိုဝင်လိုက်တာနဲ့တစ်ပြိုင်တည်း general option ဆိုတာလေးရှိတယ်ဒီထဲကိုကျွန်တော်တို့တစ်ချက်ဝင်ပေးပါမယ်ဒီထက်ရောက်လာပြီဆိုရင်သူက password to open ရယ် password to modify ရယ်ဆိုပြီးတော့နှစ်ခုရှိတယ်။ကျွန်တော်တို့က password ကိုတစ်ထပ်တည်းခတ်ချင်တာဆိုရင် password to open ဆိုတဲ့နေရာလေးမှာကိုပေးချင်တဲ့ password လေးရိုက်ထည့်ပေါ့နော်။အဲ့တော့ကျွန်တော်ကတော့ဒီမှာ1လို့ရိုက်ထည့်လိုက်မယ်။ပြီးရင်တော့ okay နှိပ်လိုက်မယ်။နောက်တစ်ခါ re-enter password to proceed ဆိုတဲ့နေရာလေးမှာကိုပေးထားတဲ့ password လေးကိုကျွန်တော်တို့ရိုက်ထည့်လိုက်မယ်။ကျွန်တော်ကတော့ဒီမှာ1လို့ပဲပေးခဲ့တာဖြစ်တဲ့အတွက်တည်ရေးပြီးတော့မှ okay နှိပ်လိုက်နှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဘယ်နေရာမှာစိတ်ချင်တာလဲကိုယ့်ရဲ့ computer ထဲမှာကိုယ်သိမ့်မဲ့နေရာလေးကိုရွေးပြီးတော့မှစိတ်ဆိုတာလေးနှိပ်လိုက်စိတ်ဆိုတာလေးနှိပ်လိုက်တယ်နှိပ်လိုက်တဲ့အချိန်မှာကျွန်တော်တို့ df file လေးက password ခတ်ပြီးသားလေးဖြစ်သွားလိမ့်မယ်အဲ့တော့ password ခတ်ထားတာဟုတ်မဟုတ်ကျွန်တော်တို့ excel file ကိုပိတ်လိုက်မယ်ပိတ်ပြီးသွားပြီဆိုရင်ကျွန်တော်တို့အစောနောက်ကသိမ့်လိုက်တဲ့နေရာလေးတွေကိုဝင်ပြီးတော့မှဒီ excel file လေးကိုဖွင့်ကြည့်လိုက်မယ်။အဲ့တော့ကျွန်တော်တို့သိမ်းခဲ့တာက document ထဲမှာသိမ်းခဲ့လိုက်တယ်။ကျွန်တော်တို့ excel file name လေးကကျွန်တော်ဒီမှာ df file name လေးနဲ့ပေါ့နော်။အဲ့တော့ဒါလေးကိုကျွန်တော်တို့ double click နှိပ်ပြီးတော့ဖွင့်ကြည့်လိုက်မယ်။ဖွင့်လိုက်တဲ့အချိန်မှာ excel file ကလုံးဝပွင့်မလာတော့ဘဲနဲ့ကျွန်တော်တို့ဒီမှာ password လေးတောင်းလာပါတယ်။အဲ့တော့မှကျွန်တော်တို့အဆောင်တန်းကပေးခဲ့လိုက်တဲ့ password လေးကိုရိုက်ထည့်ပြီးတော့မှ okay လေးနှိပ်ပေးရကျွန်တော်တို့ password တွေမိသွားရင်တော့အဆင်ပြေမှာမဟုတ်ဘူးเนาะအဲ့တော့ကိုပေးတဲ့ password လေးကိုတော့မှတ်မိအောင်လေးလုပ်ပေးထားပါမယ်အဲ့တော့ okay နှိပ်လိုက်ပါမယ် okay နှိပ်လိုက်မှပဲကျွန်တော်တို့ဒီမှာကိုလောက်ထားတဲ့စာရင်းဖိုင်လေးကပွင့်လာမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ password တစ်ထပ်ခတ်တဲ့နီလန်းလေးဖြစ်ပါတယ်အဲ့တော့ password ကိုကျွန်တော်တို့ကခတ်တော့ခတ်တတ်တယ်ပြန်ပြီးတော့ဖြုတ်ချင်ရောဘယ်လိုဖြုတ်ရမလဲဆိုရင် file နဲ့နေပြီးတော့ save နဲ့ပဲပြန်သွားမယ် browse ဆိုတဲ့ထဲကိုဝင်လိုက်2ထဲကိုဝင်ပြီးတော့ general option မှာသွားအစောနောက်ကကျွန်တော်တို့ပေးခဲ့တဲ့ password လေးကို backspace နဲ့ကျွန်တော်တို့ဖြတ်ချလိုက် okay နှိပ်လိုက်ဒါဆိုရင်ကျွန်တော်တို့ password ကပြုတ်သွားလိမ့်မယ် save ဆိုတာလေးကိုနှိပ်ဒီလိုမျိုး confirm save ဆိုတဲ့ဘောက်လေးကျလာလို့ဆိုရင်တော့ yes ဆိုတာလေးနှိပ်ပေးလိုက်ဒါဆိုရင်ကျွန်တော်တို့ဒီမှာ
အဲဒီ file လေးကိုပြန်ပိတ်လိုက်မယ်ပြန်ပြီးတော့မှကျွန်တော်တို့ဖွင့်ကြည့်လိုက်မယ်ဒါဆိုသူကပတ်စဝလုံးဝရှိမှာမဟုတ်တော့ပါဘူးကျွန်တော်တို့ပတ်စဝကိုဖြုတ်ပြီးသားလေးဖြစ်သွားပါလိမ့်မယ်ဒါကတော့ကျွန်တော်တို့ပတ်စဝတစ်ထပ်ခတ်တဲ့နည်းလမ်းလေးဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့ပတ်စဝကိုနှစ်ထပ်ခတ်ချင်တဲ့အခါမှာဆိုရဲနဲ့ file နဲ့နေပြီးတော့ save ဆိုတဲ့အထဲကိုဝင်ဘရောက်ထဲကနေပြီးတော့ to ထဲကိုဝင်ကျွန်တော် general option ဆိုတဲ့နေရာလေးမှာ password to open မှာလဲ key တစ်ခုထည့်ကိုပေးချင်တဲ့ password လေးတစ်ခုရိုက်ထည့်ပြီးပြီဆိုတာနဲ့ password to modify ဆိုတဲ့နေရာလေးမှာလဲ key တစ်ခုထပ်ထည့်ပြီးတော့မှ okay နှိပ်ပေးရမယ်ဒါဆိုလက်တွေ့လုပ်ကြည့်လိုက်မယ်ဒီ file လေးကလောလောဆယ် password လုံးဝမရှိတော့ဘူးကျွန်တော်တို့ပြန်ပြီးတော့မှသူ့ကို password နှစ်ထပ်ခတ်မယ် file နဲ့ကနေပြီးတော့ save ဆိုတဲ့အထဲကိုဝင် browse ဆိုတဲ့အထဲကိုဝင်လိုက်ပြီးရင်ကျွန်တော်တို့ to ဆိုတဲ့အထဲကိုဝင် general option နဲ့ကိုဝင်လိုက်ဒီမှာ password to open ဆိုတဲ့နေရာမှာတစ်လို့ရိုက်ခဲလိုက်ပဲ password to modify ဆိုတဲ့နေရာမှာနှစ်လို့ရိုက်ခဲလိုက် okay နှိပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့တစ်လို့ရိုက် okay နှိပ်လိုက်မယ်နှစ်လို့ရိုက် okay နှိပ်လိုက်ဒါဆိုကျွန်တော်တို့ password ကိုနှစ်ထပ်ခတ်ပြီးသားလေးဖြစ်သွားလိမ့်မယ် save လို့နှိပ်လိုက်ပါမယ် confirm save ဆိုတဲ့ပေါက်လေးကျလာရင်တော့ yes ကိုနှိပ်ပေးလိုက်မယ်ဒါဆိုကျွန်တော်တို့ password ကိုနှစ်ထပ်ခတ်ပြီးသားလေးဖြစ်သွားပါလိမ့်မယ်ဟုတ်မဟုတ်ပြန်ပြီးတော့ကြည့်ကြတဲ့ဆိုရင်Excel file ကိုပိတ်လိုက်မယ်ကျွန်တော်တို့သိမ်းခဲ့တဲ့နေရာလေးတွေကိုသွားပြီးတော့မှကိုလောက်ထားတဲ့ Excel file လေးကိုပြန်ပြီးတော့ဖွင့်ကြည့်လိုက်မယ်ဖွင့်လိုက်တဲ့အချိန်မှာသူက password လေးစပြီးတော့တောင်းပါတယ်ကျွန်တော်တို့ပထမပေးခဲ့တဲ့ password က1မလို့1လို့ရိုက်တယ် enter လေးခောက်မယ်ချက်ချင်းတန်းပြီးတော့ပွင့်မလာသေးဘူးနောက်ထပ်တစ်ထပ် password လေးတက်တောင်းတယ်ကျွန်တော်တို့က1လို့ပေးခဲ့တာဖြစ်တဲ့အတွက်ဒုတိယ password ပေးခဲ့တဲ့ number လေးကိုရိုက်တယ်โอเคနှိပ်ပေးလိုက်တယ်ဆိုရင်တော့ကျွန်တော်တို့ဒီမှာ Excel file လေးပွင့်လာမှာဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ Excel file တစ်ခုလုံးပေါ့เนาะ Excel file တစ်ခုလုံးကိုလော့ခတ်တဲ့နီလန် password ခတ်တဲ့နီလန်လေးတွေဖြစ်ပါတယ်။အဲ့တော့ကိုက password ကိုတစ်ထပ်ပဲခတ်ချင်လားနှစ်ထပ်ခတ်ချင်လားကိုယ်စိတ်တိုင်းကျ password တွေပေးခဲ့လို့ရတယ်။ပြန်ပြီးတော့ဖြုတ်ချင်တယ်ဆိုရင်အစောနောက်ကနီလန်တိုင်းပဲ file နဲ့ကနေပြီးတော့ save ရထဲသွား browse ဆိုတဲ့ထဲကိုသွား to ထဲကိုဝင် general option ထဲကိုဝင်လိုက်ဒီမှာပေးခဲ့တဲ့ password လေးတွေကိုဆက်လက်ပေးပြီးတော့ backspace နဲ့ဖြတ်ချလိုက် okay နှိပ်လိုက် save လုပ်လိုက်မယ် yes လုပ်လိုက်ပါမယ်ဒါဆိုရင်တော့ဒီရဲ့ excel file ကလုံးဝကျွန်တော်တို့ password ရှိမှာမဟုတ်တော့ပါဘူးအဲဒါဆိုရင်သူက password လုံးဝမရှိတော့အဲ့တော့ကျွန်တော်တို့ဒါဆိုရင် excel file တစ်ခုလုံးတော့ password တစ်ထပ်ခတ်တာဟောနှစ်ထပ်ခတ်တာဟောကျွန်တော်တို့ရလောက်ပြီလို့ထင်တယ်ဒါဆိုရင်နောက်ထပ်အောက်ကိုနည်းနည်းလေးဆက်သွားလိုက်လို့ဆိုရင် protect ရှိလုံနေတယ်သူက excel file တစ် file လုံးတော့ကိုက password ခိုက်ချင်တာမဟုတ်ဘူး excel ထဲမှာကျွန်တော်တို့ sheet လေးတွေရှိတယ်အဲ့ဒီ sheet ထဲမှာကျွန်တော်တို့ကစာရင်းတွေလုပ်ခဲ့တယ်အဲ့တော့အဲ့ဒီ sheet လေးတွေကိုပဲကျွန်တော်တို့က password လေးခတ်ချင်တယ် protect sheet လောက်ထားချင်တယ်ပေါ့နော်သူကတော့ကျွန်တော်တို့ password ခတ်တာတော့မဟုတ်ဘူး protect sheet လောက်တာပါ protect sheet လောက်တယ်ဆိုတာကတော့အခြားသူတွေကိုယ့်ရဲ့စာရင်းတွေကိုဝင်ပြီးတော့မှပြင်လို့မရအောင်ဖြတ်လို့မရအောင်ကျွန်တော်တို့ကာကွယ်ထားတဲ့နီလန်လေးတွေဖြစ်ပါတယ်အဲ့တော့ protect sheet လောက်တဲ့အခါမှာဆိုလဲသူကနီလန်လေး၃ခုရှိတယ် sheet တစ်ခုလုံး protect လောက်တဲ့နီလန်ရဲ့ formula တွေကို hide လုပ်ပြီးတော့မှ protect လောက်တဲ့နီလန်ရဲ့နောက်တစ်ခုကတော့ကျွန်တော်တို့ကိုလိုချင်တဲ့နေရာလေးကိုပဲရွေးပြီးတော့မှ protect လောက်တဲ့နီလန်ဆိုပြီးတော့မှနီလန်လေး၃ခုထပ်ပြီးတော့ရှိပါသေးတယ်အဲ့တော့ကျွန်တော်တို့ဒီရဲ့နီလန်၃ခုကိုလည်းကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်တအောင်ကျွန်တော်တစ်ချက်သင်ပြပေးပါမယ်ပထမဆုံးအနေနဲ့ sheet တစ်ခုလုံး protect လုပ်တဲ့နီလန်ကိုပြောပြပေးမယ်။ sheet တစ်ခုလုံး protect လုပ်ချင်တဲ့ဆိုရင်နဲ့ review tab ဒါမှမဟုတ် home tab ထဲကနေပြီးတော့မှ format ဆိုတဲ့ထဲကိုဝင်ပေးရမယ်။ protect sheet ဆိုတဲ့ထဲကိုဝင်ပြီးတော့မှ password ထဲ okay နှိပ်ပေးရမယ်။ဒါဆိုသူက sheet တစ်ခုလုံးကို password ဒီ protect လုပ်ပေးသွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ excel file လေးတစ်ချက်ဖွင့်လိုက်။အဲ့တော့ဒီရဲ့ excel file မှာဆိုရင်ကျွန်တော် sheet နှစ်ခုဖွင့်ထားတာကိုတွေ့ရလိမ့်မယ်။ဒီဘက်မှာပထမရှိတစ်ခုဒီဘက်မှာပထမရှိတစ်ခုအဲ့တော့ကျွန်တော်တို့အတွက်လုပ်ငန်းမှာအရေးကြီးတဲ့ data တွေတွင်းထားတာကဒီဘက်ကရှိကိုတွင်းထားတယ်အဲ့တော့ဒီရဲ့ရှိတစ်ခုလုံးမှာကျွန်တော်တို့အခြားသူတွေဝင်ပြီးတော့မှကိုယ့်ရဲ့ data တွေကိုပြင်သွားလို့မရအောင်ဖြတ်ပစ်လိုက်လို့မရအောင်ကျွန်တော်တို့ protect လုပ်ထားမယ်သူတို့ဘာသူတို့အခြားရှိတွေမှာတော့သူတို့ရေးချင်တာတွေရေးလို့ရမယ်ပြင်ချင်တာတွေပြင်လို့ရမယ်ပြင်ခွင့်ပေးထားမယ်ဒီရဲ့ကျွန်တော်တို့အတွက်အရေးကြီးတဲ့ဒီရဲ့ရှိတစ်ခုလုံးကတော့လုံးဝပြင်လို့ဖြတ်လို့မရအောင်protect လုပ်တဲ့နီလန်လေးဖြစ်ပါတယ်အဲ့တော့ဒါလေးကိုလုပ်ဖို့ရာအတွက်ဆိုရင်တော့သူက review tab ဒါမှမဟုတ် home tab ထဲကနေပြီးတော့မှ format ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးရမယ် review tab ထဲကနေပြီးတော့ protect sheet ဆိုတဲ့နေရာလေးရနဲ့လည်းသွားလို့ရတယ်ဒီလိုမှမသွားချင်ဘူးဆိုရင် home tab ထဲကနေပြီးတော့ format ဆိုတဲ့ထဲကိုဝင်ပေးမယ် format ထဲကနေပြီးတော့မှအောက်မှာ protect sheet ဆိုတဲ့နေရာလေးရှိတယ်
ဒီထဲကိုဝင်ပေးလိုက်ပါမယ်ဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ password to unprotected ဆိုတဲ့နေရာလေးရှိတယ်ကျွန်တော်တို့ကအဲ့တော့ဒီနေရာလေးမှာကိုပေးချင်တဲ့ password လေးပေးခဲ့လိုက်မယ်တစ်လို့ရိုက်ထည့်လိုက်ပါမယ် okay လေးနှိပ်ခဲ့လိုက်မယ်နောက်တစ်ခေါက်ကျွန်တော်တို့တစ်လို့ရိုက်ထည့်မယ် okay လေးနှိပ်ခဲ့လိုက်ပါမယ်နှိပ်လိုက်တယ်ဆိုရင်တော့ကျွန်တော်တို့ဒီရဲ့ access ရှိတဲ့ခုလုံးမှာ password လေး protect လုပ်ပြီးသွားပြီပေါ့နော်အဲ့တော့ဟုတ်မဟုတ်ကျွန်တော်တို့ဒီရဲ့စာရင်းလေးတွေမှာတစ်ချက်လောက်သွားပြီးတော့မှပြင်ကြည့်လိုက်မယ်လက်ရှိရှစ်လို့ရေးထားတဲ့ကျွန်တော် delete နဲ့ဖြတ်ကြည့်လိုက်မယ်လုံးဝဖြတ်လို့ရမှာမဟုတ်တော့ဘူး။ဘာကြောင့်လဲဆိုရင်ကျွန်တော်တို့ဒီရဲ့ access ရှိတခုလုံးကို protect လုပ်ထားတဲ့အတွက်ဖြတ်ခွင့်နေပြင်ခွင့်နေမပေးထားတဲ့အတွက်ကျွန်တော်တို့လုံးလို့မရတာဖြစ်တယ်။အဲ့တော့ okay နဲ့လိုက်မယ်။ကျွန်တော်တို့ဒီမှာဖြတ်ကြည့်လိုက်မယ်။လုံးဝဖြတ်လို့ရမှာမဟုတ်ပါဘူး။ဒါကကျွန်တော်တို့ access ရှိတခုလုံးကို password ဒီ protect လုပ်တဲ့နည်းလမ်းလေးဖြစ်ပါတယ်။ဒါဆိုရင်ဒါလေးကိုလည်းနားလည်လောက်မယ်လို့တင်တယ်နော်။အဲ့တော့နောက်တစ်ခုနောက်တစ်ခုကတော့ကျွန်တော်တို့ formula တွေကို hash လုပ်ပြီးတော့မှ protect လုပ်တဲ့နည်းလမ်းလေးဖြစ်ပါတယ်။ Excel ထဲမှာကျွန်တော်တို့ကပုံမှန်အတိုင်းကြည့်လို့ဆိုရင်အဲဒီရဲ့ဆဲကွက်လေးမှာဆိုရင်ထောက်ကြည့်လိုက်ရင် formula ဘာမှကျွန်တော်တို့ဘာ formula ကိုအသုံးပြုထားပါတယ်ဆိုတာလေးကိုအလွယ်တကူကြည့်လို့ရတယ်။တကယ်လို့ကိုကကိုယ့်ရဲ့စာရင်း file လေးကိုအခြားသူတွေကိုကြည့်တော့ကြည့်စေချင်တယ်။ဒါပေမဲ့ကိုသုံးထားတဲ့ formula တွေကိုအခြားသူတွေမမြင်စေချင်ဘူးမသိစေချင်ဘူး။ဘာ formula တွေအသုံးပြုထားလဲမသိစေချင်တဲ့အခါမျိုးမှာဆိုရင် formula တွေကို hash လုပ်ပြီးတော့မှ protect လုပ်ထားလို့ရတယ်။အဲ့တော့ကျွန်တော်ဒီမှာကလက်ရှိ DS ရှိမှာ protect ကလုပ်ပြီးသားဖြစ်တဲ့အတွက်ပြန်ပြီးတော့ဖြုတ်လိုက်မယ်။ home နဲ့ကနေပြီးတော့မှ format ထဲကိုပြန်ဝင် unprotect ရှိဆိုတဲ့နေရာလေးကနေပြီးတော့မှအစောနောက်ကပေးထားတဲ့ password လေးထက် okay နှိပ်ပေးလိုက်။ဒါဆိုရင်ဒီရဲ့ရှိတခုထဲမှာ password ဒီ protect လုပ်တာကပြုတ်သွားပြီ။ဒီလိုမျိုးပြုတ်သွားပြီဆိုမှဒုတိယနည်းလမ်းလေးအတိုင်းformula တွေကို hide လုပ်ပြီးတော့မှ protect လုပ်မယ်။အဲ့တော့ protect လုပ်ချင်တဲ့ဒီ hide လုပ်ချင်တဲ့ဟာတွေကိုအရင်ဆုံးဆက်လက်လေးမှတ်ပေးရမယ်။ဆက်လက်မှတ်ပြီးသွားပြီဆိုမှ format ထဲကနေပြီးတော့မှ format ဆဲတဲ့ကိုဝင် protection ဆိုတဲ့ထဲကိုဝင်ပြီးတော့မှ hidden ဆိုတာလေးသူကအရင်ဆုံးလုပ်ပေးရမယ်။ပြီးပြီဆိုမှနောက်တစ်ခါ format ထဲကိုဝင် protection ရနဲ့ password ထဲ okay လုပ်ပေးရမယ်။ဒါလေးတွေကကျွန်တော်တို့နည်းနည်းလေးရှုပ်နိုင်တယ်။တခြားလေးလိုက်ပြီးတော့နားထောင်ပြီးမှရမယ်เนาะအဲ့တော့ပထမတစ်ခုကကျွန်တော်တို့က formula တွေကို hide လုပ်ချင်တာဖြစ်တဲ့အတွက်ကို hide လုပ်ချင်တဲ့ဆဲကွက်တွေကို select မှတ်ပြီးတော့မှ format ဆဲထဲကနေပြီးတော့ format ဆဲဆိုတဲ့ထဲကိုဝင် protection ဆိုတဲ့ထဲကနေပြီးတော့ hidden ဆိုတာလေးလုပ်ပေးရအောင်အဲ့တော့ကျွန်တော်တို့လုပ်ကြည့်မယ်ကျွန်တော်တို့ကဒီမှာ closing ဆိုတဲ့ DS ဆဲကွက်လေးတွေမှာထောက်ကြည့်လိုက်ရင် formula ဘာမှ formula တွေမြင်နေရတာဖြစ်တဲ့အတွက်တရားတွေကိုကျွန်တော်တို့က formula တွေမမြင်ချင်ဘူးအဲ့တော့မမြင်စေချင်တာဖြစ်တဲ့အတွက်ကိုမမြင်စေချင်တဲ့ဆဲကွက်လေးတွေကိုအရင်ဆုံး select လေးမှတ်ပေးရမယ် select မှတ်ပြီးပြီဆိုမှ home tab ထဲကနေပြီးတော့ format ထဲကိုဝင် format ထဲကနေပြီးတော့မှဒီမှာအောက်ဆုံးလေးမှာ format ဆဲဆိုတဲ့ထဲကိုဆက်ပြီးတော့ဝင်လိုက်မယ် format ဆဲဆိုတဲ့ဘောက်လေးကျလာပြီဆိုရင်တော့ protection ဆိုတဲ့ထဲကိုဝင် hidden ဆိုတဲ့နေရာလေးမှာအမှန်ချစ်ထည့် okay လုပ်ပေးရမယ်ဒီလိုမျိုးလေးလုပ်ပြီးသွားပြီဆိုမှနောက်ထပ်တစ်ခေါက်ကျွန်တော်တို့ဒီမှာ format ထဲကိုပြန်ဝင် protect ရှိဆိုတဲ့နေရာကိုလာပြီးတော့ကိုပေးချင်တဲ့ password လေးထည့် okay ကိုပေးချင်တဲ့ password လေးထည့် okay နှိပ်လိုက်ဒါဆိုရင်ကျွန်တော်တို့ဒီရဲ့ excel file ထဲမှာ excel sheet ထဲမှာစာတွေသွားပြီးတော့မှရေးကြည့်မယ်ရေးလို့ရမှာမဟုတ်တော့ဘူးပြင်ကြည့်မယ်ဖြတ်ကြည့်မယ်ဖြတ်လို့ရမှာမဟုတ်တော့ဘာကြောင့်လဲဆိုရင်ကျွန်တော်တို့က protect လုပ်ထားတဲ့အတွက်ပေါ့အဲ့တော့ကျွန်တော်တို့ protect လုပ်လိုက်တာက formula တွေကို hide လုပ်ပြီးတော့မှ protect လုပ်ထားတယ်။အဲ့တော့ကျွန်တော်တို့အစောနောက်ကဆိုရင် df ဆဲကွက်လေးကိုထောက်ကြည့်လိုက်ရင်ဘာ formula ကိုသုံးထားတယ်ဆိုတာလေးကိုအလွယ်တကူကြည့်လို့ရတယ်။အခုဒီမှာဆိုရင်ကျွန်တော်တို့က formula ကို hide လုပ်ပြီးတော့မှ protect လုပ်ထားတာဖြစ်တဲ့အတွက်ဒီဆဲကွက်လေးတွေကိုထောက်ကြည့်ကျွန်တော်တို့ဒီမှာဘာ formula ကိုအသုံးပြုထားတယ်ဆိုတာလေးကိုမြင်တွေ့ရမှာမဟုတ်တော့ပါဘူး။အဲ့တော့ဒီနည်းလမ်းလေးကကိုယ့်ရဲ့လုပ်ငန်းခွင်မှာအရေးကိုအသုံးဝင်ပါတယ်။ဒါလေးကိုကျွန်တော်တို့သေချာလေးလိုက်ပြီးတော့မှလေ့ကျင့်ပေးပါနော်။အဲ့တော့နောက်ထပ်တစ်ခုကျွန်တော်တို့ဆက်ပြီးတော့သွားမယ်။နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ကိုလိုချင်တဲ့နေရာလေးကိုပဲရွေးပြီးတော့မှ protect လုပ်တဲ့နည်းလမ်းလေးဖြစ်ပါတယ်။အဲ့တော့လောလောဆယ်ဒီရဲ့ sheet တစ်ခုထဲမှာကျွန်တော်တို့က protect လုပ်ထားတာဖြစ်တဲ့အတွက်ပြန်ပြီးတော့အရင်ဆုံးဖြုတ်လိုက်ပါဦးမယ်။ format ထဲကိုဝင် unprotected sheet အစောနောက်ကပေးခဲ့တဲ့ password လေးပေး okay လေးနေလိုက်။ဒါဆိုရင်ကျွန်တော်တို့ဒီမှာ formula လေးပြန်ပြီးတော့မြင်လာပြီဖြတ်ချင်တယ်ဆိုလည်းဖြတ်လို့ရသွားပြီပြင်လို့ရသွားပြီပေါ့နော် protect ရှိပြန်ပြီးတော့ဖြုတ်လိုက်နောက်ဆုံးတစ်ခုကကျွန်တော်တို့ကိုလိုချင်တဲ့နေရာလေးကိုပဲရွေးပြီးတော့မှ protect လုပ်တဲ့နည်းလမ်းလေးဖြစ်တယ်အဲ့တော့အရင်ဆုံးအနေနဲ့တဲ့ sheet တစ်ခုလုံးကို select all ပေးရမယ် format ထဲကနေပြီးတော့ loss ဆိုတာလေးနှိပ်ပေးမယ်ပြီးရင်နောက်ထပ်ကိုလိုချင်တဲ့ဆဲကွက်လေးတွေကို selection ထပ်ပြီးတော့ပေး
format ထဲကနေပြီး log save နောက်တစ်ခေါက်ထပ်ပြီးတော့နေပေးမယ်ပြီးမှ product sheet ထပ်လုပ်မယ်အဲ့တော့အဆင့်လေးတွေကနည်းနည်းလေးတော့များတယ်เนาะအဲ့တော့ဒီမှာကျွန်တော်တို့လုပ်ကြည့်မယ်အရင်ဆုံးအနေနဲ့အကုန်လုံးကို select all ပေးလိုက်မယ် control နဲ့ a နဲ့ကိုနှိပ်ပြီးတော့မှစိုက်ွက်လေးတွေအားလုံးကို select all ပေးလိုက်မယ်ပြီးပြီဆိုမှ format ထဲကနေပြီးတော့ log save ဆိုတာလေးကိုတစ်ချက်နဲ့နှိပ်ပြီးသွားပြီဆိုရင်နောက်ထပ်ကိုမပြင်စေချင်တဲ့နေရာလေးကိုဆက်လက်လေးထပ်ပေးမယ်အဲ့တော့ကျွန်တော်ကဒီမှာဒီရက်ဆဲခွက်လေးတွေထဲမှာရေးထားခဲ့တဲ့စာရီကိုပြင်လို့မရအောင်ဖြတ်လို့မရအောင်ဒီနေရာလေးကိုပဲလုပ်ချင်တာဖြစ်တဲ့အတွက်ဒါလေးကိုဆက်လက်ပေးလိုက်မယ် format ထဲကနေပြီးတော့ log ဆဲဆိုတာလေးကိုနောက်တစ်ခေါက်ထပ်ပြီးတော့မှနှိပ်ပေးလိုက်အဲဒီလိုလေးနှိပ်ပြီးသွားပြီဆိုမှ format ထဲကနေပြီးတော့မှ product sheet လုပ်ကြည့်လိုက်မယ်password b okay password b okay ဒါဆိုရင်ကျွန်တော်တို့ဟောက်မဟုတ်တစ်ချက်ကြည့်မယ်ဒီရဲ့ file ဒီမှာရေးထားခဲ့တဲ့ကျွန်တော်တို့အစာတွေကိုဖြတ်ချင်တယ်ဆိုရင်ဖြတ်လို့ရသွားမယ်ပြင်ချင်တယ်ဆိုရင်ကျွန်တော်တို့ပြင်လို့ရသွားမယ်ဒါပေမဲ့ကျွန်တော်တို့ဒီနေရာမှာရေးထားခဲ့တဲ့ကျွန်တော်တို့သတ်မှတ်ထားခဲ့တဲ့နေရာလေးကအစာတွေကိုတော့ဖြတ်ကြည့်ရင်ကျွန်တော်တို့ဖြတ်လို့ရမှာမဟုတ်ဘူးပြင်ကြည့်ရင်လည်းပြင်လို့ရမှာမဟုတ်အဲ့တော့ဒီမှာကျွန်တော်တို့ကမရနေလို့เนาะအဲ့တော့အရင်ဆုံးနောက်တစ်ခေါက်ပြန်လုပ်ကြည့်မယ် control a နဲ့ select all ပေး format ထဲကနေပြီးတော့မှအစကနည်းနည်းလေးလေးသွားလို့เนาะအဲ့တော့ဒီမှာသူကရသွားလိမ့်မယ်အဲ့တော့အခုလိုမျိုးကျွန်တော်တို့တဆင်ချင်းပြုလုပ်ပြီးတော့မှ Excel file ကိုကျွန်တော်တို့အဲ log out ထားလို့ရတဲ့နီလန်လေးတွေဖြစ်ပါတယ်အဲ့တော့ဒါလေးတွေအားလုံးကကိုယ့်ရဲ့လုပ်ငန်းခွင်မှာရန်ကိုအသုံးဝင်ပါတယ်ဒါလေးတွေကိုကျွန်တော်တို့ကိုယ်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိရဆိုရင်လည်းကျွန်တော်ပြန်ပြီးတော့ပြန်ပြန်ပေးလို့ရပါတယ်ဒီရက်သင်ခန်းစာလေးကတော့ကျွန်တော်ဒီကွန်ပျူတာအခြေခံသင်တန်းလေးမှာသင်ပေးထားတယ် Excel ထဲကသင်ခန်းစာတစ်ခုဖြစ်ပါတယ်ဒါလေးကိုကျွန်တော်မျှဝေပေးလိုက်တာဖြစ်ပါတယ်အကယ်၍ကိုကလုံးဝသင်တန်းမတတ်သေးဘူးဒါမှမဟုတ်ကျွန်တော်တို့သင်တန်းတတ်ထားပြီးတော့မေ့နေတဲ့သူတွေရှိရဆိုရင်ကျွန်တော်ရဲ့ကွန်ပျူတာအခြေခံသင်တန်းလေးမှာအခြေခံလက်ကွက်လေ့ကျင့်ဒီတွေရနေစပြီးတော့မှကွန်ပျူတာ setting ချိန်နဲ့အပိုင်းလေးတွေပြီးရနောက်ထပ်ဒီကွန်ပျူတာနဲ့ပတ်သက်တဲ့သိသိတိကျတဲ့ဘဝတူတာလေးတွေ internet email အသုံးပြုနည်းတွေပြီးရကျွန်တော်တို့ရုပ်လုပ်ငန်းတွေအတွက် Microsoft Word, Excel, PowerPoint, PageMaker ပေါ့နော်ဒါလေးတွေအားလုံးကိုကျွန်တော် basic class မှာသင်ပေးထားပါတယ်အကယ်၍သင်တန်းလေးတက်ချင်တယ်ဆိုရင်လည်းကျွန်တော်ရဲ့ Facebook Page Messenger မှာ basic class လေးတက်ချင်လို့ပါဆိုပြီးတော့မှလာပြီးတော့မှသင်တန်းတက်ရောက်လို့ရပါတယ်သင်တန်းကြီးကလည်းကျွန်တော် discount ချပေးထားတဲ့အတွက်သင်ခန်းစာတွေအားလုံးကိုမှသင်တန်းကြီး1000ကျပ်နဲ့တက်ခွင့်ရမှာဖြစ်ပါတယ်အကယ်၍သင်တန်းလေးတက်ရောက်ချင်လို့ဆိုရင်လည်းကျွန်တော်ရဲ့ page messenger ကနေပြီးတော့ဆက်သွယ်ပြီးတော့မှသင်တန်းတက်ရောက်နိုင်မှာဖြစ်ပါတယ်အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရန်နာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ